โอเคเราโซเชียลมีเดียแพลตฟอร์มนี่โอ้ကိုယ့်ရဲ့ business လုပ်ငန်းတိုးတက်ဖို့အတွက်အချိန်တွေပေးပြီးတော့အသုံးပြုရတာဟုတ်ပါပြီ။အဲ့ဒီအသုံးပြုတာကျွန်တော်တို့အတွက်တွက်ချေကြိုက်လားမကြိုက်လား။ကျွန်တော်တို့ပေးလိုက်ရတဲ့အချိန်ကျွန်တော်တို့ပေးလိုက်ရတဲ့ငွေကြေးနဲ့အဲ return ROI လို့ခေါ်တာပေါ့နော် return on investment ပြန်ကြိုက်ရလား။ကိုရင်းသီးတဲ့အောင်ကိုပြန်ရသလားဆိုတော့ကျွန်တော်တို့အမြဲတမ်းဆန်းစစ်နေဖို့လိုတယ်။အဲ့ဒီတော့ကျွန်တော်တို့က web analytics တွေကိုကျွန်တော်တို့လေ့လာရအောင်မယ်။ဟုတ်ပြီနော်။အဲ့တော့ social media platform တိုင်းမှာသူတို့ရဲ့ကိုပိုင် web analytics တွေရှိတယ်ပေါ့နော်ဥပမာ Facebook မှာဆိုရင် insights လို့မျိုးပေါ့နော် insights လို့မျိုးအဲ့ဒီတွေမှာအဲကိုရဲ့ဒီတပတ်စာသုံးခဲ့တဲ့အသုံးပြုခဲ့တဲ့ social media နဲ့ပတ်သက်တဲ့ data တွေကိုအဲ့မှာမြင်ရတယ်ပေါ့နော်အဲ့မှာကိုရဲ့ဒီ social media မှာအသုံးပြုတဲ့ profile တွေတင်ထားတဲ့ post တွေနောက်ဒီပတ်စံ VIP ကုန်ကြတယ်ဆိုအဲ့ဒီတွေက boost တွေထိအောင်မှုရှိရလားဆိုတာကျွန်တော်တို့ဒီမှာပြန်ကြည့်လို့ရပါပေါ့နော်အဲ့မှာတပတ်စာ data တွေတစ်လစာ data တွေတနေ့စာ data တွေဒါမှမဟုတ် live time data တွေပေါ့နော်အဲ့မှာ post တွေမှာတို့ကဒီ win ဟို like share comment ဆိုတဲ့ engagement တွေရှိတယ်အဲဘယ်သူဘယ်နှယောက်ကိုပြရဲဆိုတဲ့ reach တွေရှိတယ်နောက် follower တွေရှိတယ်အောင်မြင်ဆုံး top post တွေရှိတယ်စသဖြင့်ပေါ့နော်အဲ့ဒီ data တွေကိုအဲဒီဟိုမှာ web analytics မှာသူကစုပြထားတယ်ပေါ့နော်အဲ့ဒီကနေမှာကိုယ့်ရဲ့ social media marketing မှာကိုယ့်ရဲ့ထိရောက်မှုရှိမရှိအဲ့ဒီကနေအဲ့ဒီ data တွေနဲ့ကျွန်တော်တို့ကတိုင်းတာလို့ရတယ်ဟုတ်ရနော်။နောက်ကိုယ့်ရဲ့လုပ်ငန်းကိုဟိုယင်းနှိမ့်နိုင်မဲ့တွေပေါ့နော်။ investor တွေလိုမျိုး stakeholder တွေကိုလည်းကိုက communicate လုပ်တဲ့အချိန်မှာကျွန်တော် website ကတော့ user တွေက like လုပ်ထားတယ် blog က follower လုပ်ထားတယ်။အဲဘယ် product တွေကတော့လက်ရှိပါလဲဘယ်လိုရောင်းနေရလဲ။အဲ့ဒီမှာရောင်းအောင်လားမကောင်းလား order တွေရှိလားမရှိလားဆိုတာဟောဒီမှာ post တွေရဲ့အောက်က comment တွေပါကြည့်လို့ရတယ်။အဲလိုမျိုးကိုယ့်ရဲ့အလုပ်ကိုကိုတက်တည်ပြလို့ရတယ်။ဟုတ်ပြီနော်။အဲ့ဒီ one little report ကနေကျွန်တော်တို့ဘာတွေကြည့်ရမလို့ဆိုတော့ကိုယ့်ရဲ့ customer list ကိုပြန်ကြည့်ရမယ်ပေါ့နော်ကို target ထားတဲ့ customer တွေကိုယ့်ရဲ့ like ကိုယ့်ရဲ့ page ကိုယ့်ရဲ့ post တွေကို follower ဟုတ်လားမဟုတ်လားဆိုတာကိုအမြဲတမ်းစမ်းစစ်နေရမယ်ကျွန်တော်က demographic data တွေပေါ့နော် demographic data တွေအဲဒီဂျာမ gender တွေနောက်အသက်အရွယ်တွေ age range တွေနောက်နေရာဒေသပေါ့နော် location ဖြစ်တဲ့ geographic location တွေအဲ့ဒါတွေကကြည့်ပြီးတော့ကိုယ့်ရဲ့ပစ္စည်းရောင်းအားကောင်းလားမကောင်းလားကိုယ့်ရဲ့ customer target customer ရင်းနဲ့ကြိုက်မှပစ္စည်းကရောင်းအားမှာเนาะမဟုတ်ရင် Facebook မှာဘယ်လိုဖြစ်နေရောဆိုတော့ like share comment တော့များတယ်ကိုအရေးသားကြောင့်တော့လည်းကောင်းပတ်စံတွေသုံးပြီး boost လုပ်လို့ကောင်းဒါပေမဲ့ပစ္စည်းကမရောင်းအားဘူးအဲ့လိုဖြစ်နေတယ်ဗောနော်ဒါဆိုရင်ဒီလာတဲ့အဲ့ဒါကိုယ့်ရဲ့ target customer မကြိုက်ညီသေးလို့ဟုတ်ပြီเนาะအဲ့တော့ reward analytics results ကနေကိုယ့်ရဲ့ target audience တွေတကယ်ရောက်လားမရောက်လားဆိုတာအမြဲတမ်းစမ်းစစ်နေရမယ်မရောက်ခဲ့ဘူးဆိုရင်ကိုယ့်ရဲ့ social media marketing အသုံးပြုတဲ့ strategy တွေ marketing view နည်း view တွေကိုပြန်လည်သုံးသပ်ပြီးတော့ adjust ပြန်လုပ်ရမယ်။ကိုယ့်ရဲ့ target audience အမှန်ကန်တွေရောက်အောင်ဟို discount ချပေးတာလည်းလို့ပေါ့နော် offer တစ်ခုခုပေးရမယ်။ဟောပြီးတော့ဒီကိုယ့်ရဲ့ target customer ကိုပဲထိမှန်စေတဲ့ကြော်ညာစာသားတွေနဲ့ပြန်ပြီးတော့ဘူတွန်းတာတို့ပို့ရှင်းတာတို့အဲ့လိုမျိုးပြန်လုပ်ရမယ်။ဟုတ်ပြီနော်အဲ့တော့ဒီ web analytics တွေကအင်တန်အရေးပါတယ်မဲတန်းလည်းကြည့်နေရမယ် data တွေဖြစ်တယ်သူ့ကိုကြည့်ပြီးတော့ကျွန်တော်တို့က decision making တွေလုပ်ရမယ်ဘလို post တွေနေမှာတော့ဘလို့အကြောင်းအရာတွေမှာတော့ product ကိုပို့ပြီးတော့ထုတ်ရမှာတော့ဟိုရောင်းဆိုင် retail ရောင်းဆိုင်တွေဆိုရင်ဘလို product တွေကိုပို့မှားရမှာတော့ web customer တွေရဲ့အကြိုက်ကိုလိုက်ပြီးတော့ inventory ကိုထိန်းသိမ်းတာမျိုးပေါ့နော်အဲ့ဒါဒီ data တွေကနေတစ်ဆင့်အလုံးလုံးအောင်ဖြစ်တဲ့အတွက်ဒီ web analytics ကိုကျွန်တော်တို့ကအမြဲတမ်းစောင့်ကြည့်နေရမယ်โอเคเนาะ